Iran စီတင်တင်မိုးတွေကတော့ Venezuela နိုင်ငံမှာလိုအပ်နေတဲ့ဓာတ်ဆီနဲ့တခြားရင်းနှံထွက်ပစ္စည်းတွေကိုထယ်လာပေးတာပါ Iran လောင်စာဆီတင်သင်္ဘောတွေက Venezuela နိုင်ငံရဲ့ကမ်းရိုးတန်းအနားရောက်ရှိလာခဲ့ချိန်မှာတော့ Venezuela တိုက်လေယာဉ်တွေနဲ့ရေတပ်သင်္ဘောတွေကအဲ့ဒီ Iran စီတင်သင်္ဘောတွေကိုဘေးကလိုက်လို့စောင့်ကြပ်ပေးခဲ့ကြပါတယ် အီရန်ဒိမော်ရီကိုလိုက်ပါစောင့်ကြည့်ပေးတာကတော့ဗင်နီဇ ुए လာပြည်သူတွေရဲ့ကိုယ်ကျမကိုဖန်တီးနိုင်ကွင်းဆိုတာကိုဖော်ထုတ်ပြသခဲ့တာဖြစ်ကြောင်းဗင်နီဇ ुए လာရေနံဝင်ကြီးတာရက်အယ်伊斯မီကရုပ်တံမိန်ခွတစ်ရက်ကနေတစင်ပြောခဲ့ပါတယ်။ဒီလိုလိုအပ်နေတဲ့ဒက်စီတွေနဲ့ရေနံထွက်ပစ္စည်းတွေတင်ဆောင်လာတဲ့အီရန်လောင်စာစီတင်သင်္ဘော9စင်းတွေကပထမဆုံးတစင်းကတော့ပြီးခဲ့တဲ့မေလ25ရက်မှာပဲဗင်နီဇ ुए လာကိုဆက်ရောက်လာခဲ့တယ်လို့ကာရာကတ်စ်ကကြေညာခဲ့ပါတယ်။ အီရန်နဲ့ဗင်နီဇွဲလားတို့ဟာအမေရိကန်ရဲ့ဆန်ရှင်ချမှတ်ခံထားရတဲ့နိုင်ငံတွေဖြစ်ပါတယ်။အမေရိကန်ဘက်ကရောဗင်နီဇွဲလားနဲ့အီရန်ကြားဆက်ဆက်ရေးအလင်းအမှောင်တိုးတက်ကြီးထွားလာတဲ့ပေါ်စိုးရိမ်ပူပန်မှုတွေရှိနေတာပါ။ဝါရှင်တန်ဘက်ကရောအဲ့ဒီနိုင်ငံကိုနိုင်ငံတကာအသိုင်းအဝိုင်းကြားကအပယ်ခံနိုင်ငံတွေအဖြစ်ရှုမြင်ထားပါတယ်။ဒါ့အပြင်အီရန်စစ်တင်တင်းမော်တွေဟာဗင်နီဇွဲလားကံယူတဲ့ရဲမလန့်မကဲမှုမှရှိနေတဲ့အမေရိကန်စစ်တင်မော်တွေရဲ့ညပ်ပူညပ်ပိရန်ပြူတာကိုလည်းယဉ်ဆိုင်ခဲရတယ်လို့သိရပါတယ်။ စနေရကြာစီစဉ်ထားတဲ့အမှုကိင်းဖြစ်ပွားတာတွေမြင့်တက်နေတာကြောင့်ရေတက် டி ရှိမှုကိုမြင့်တင်လှောက်ဆောင်နေတယ်ဆိုပြီးပြီးခဲ့တဲ့လကပဲဝါရှင်တန်ကကျင်းပထားကြတာပါ